ကျွန်တော်တို့နိုင်ငံရေးပါတီမဘုံတင်ဦးတွေနဲ့အညီမဘုံတင်မယ်အဲ့ဒီမှာလည်းအငယ်ချက်ချင်းတင်မယ်ချက်ချင်းတင်မယ်ဆိုတော့ချက်ချင်းဆိုတာချက်ချင်းမပြီးဘူးစာရွက်တွေအများကြီးလောက်အောင်မယ်ဟုတ်ကဲ့ရှေ့အပတ်မှာတင်ပြမှာပေါ့နော်ဟုတ်ကဲ့အများဆုံးစူးစမ်းနေဟုတ်ကဲ့အဲ့ဒါမမကိုနိုင်ဝင်ပါလားမမကိုနိုင်ဝင်ပါလားဒေါ်ဆန်းစုကြည်ဝင်မယ်လို့ကျွန်တော်ယုံကြည်တယ်ဟာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဒီ decision ပေါ်ပြန်ပြောပါအောင်ကြားလိုက်ရလို့ပါအာကျွန်တော်တို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုနိုင်ငံရေးပါတီမှပုံတင်ခြင်းဥပဒေနဲ့အညီမှပုံတင်မယ်။နောင်လာမယ့်ရွေးကောက်ပွဲများကိုဝင်ရောက်မယ်။အကုန်လုံးဝင်ရောက်မယ်။ကျွန်တော်တို့ကတော့ရုံးရှိမှာရွေးကောက်ပွဲအကုန်ပါသွားမယ်။ဟုတ်တယ်လေ။လောကထားပါလေ။အဲ့ဒီရောက်ဝင်မှုရှိတယ်။အချိန်မှကျွန်တော်တို့ဒီမိုကရေစီကိုရောက်ရောက်ရင်လူဆောင်ရောက်တော့ဒီကတော့သူကမပြောဘူး။ဝင်ပါလား။ခင်ဗျာ။အနေစုကိုလည်းဝင်ပါလား။အန်တီစုဝင်မယ်လို့ကျွန်တော်ယုံကြည်တယ်။အန်တီဝင်ပြီလို့ရှိရင်ဘယ်နေရာရောဘယ်နေဘယ်ဝင်ဖို့တော့မှကျွန်တော်မသိတာနေရာပဲသိနိုင်မှာလဲတကယ်ဒီလိုလေးရှိဘာလို့ရောင်းချပါလဲဘာလို့ရောင်းချပါလဲအရှင်မလူငယ်ရုံးကလေးတို့လာရောက်ဘူးဆောင်ပါရဲ့အန်တီလည်းခီးထွက်မယ်ကျွန်တော်တို့လည်းထွက်မယ်ဒီကိမတ်မှတ်ရသေးပါဘူးအဲ့ဒါ၄၈နှစ်ပတ်တယ်တော့လုံးဝရှိတာပေါ့ဘာပေါ်နေလို့ကျွန်တော်တို့နေတီတော်သွားဖို့ကိစ္စရှိရကစားပေးပါဒါလုတ်ပြီးတော့မှကျန်တာဆုံးပြလို့ရအဲ့ဒါ၄၈နှစ်မှာဘယ်နှနေရာလောက်စုစုပေါင်းနိုင်မယ်ထင်လဲနိုင်ဖို့ကတော့ကျွန်တော်တို့အရေးအတွက်ကျွန်တော်မပြောနိုင်ပါဘူးကျွန်တော်တို့ကပြန်ဖို့တော့ပြည်သူလူထုရဲ့စမ်းသပ်ကိုခံမဲ့ကျွန်တော်တို့ကလည်းပြည်သူလူထုကိုစမ်းသပ်မှတာပါဘာလဲဝင်ပြိုင်ဖို့48ရောက်ဘယ်တော့လောက်ဆုံးပြတ်မှာလဲ48ကိုဘယ်တော့ထုတ်ပြတ်မှာလဲအခုဆုံးပြတ်ပြီမဟုတ်ဝင်ပြိုင်မဲ့လူဦးရေအစင်းက48ရေအစင်းကလုံးဝမရှိသေးပါဘူးဟုတ်ကဲ့အဲ့ဘယ်တော့ပြစ်မလဲခင်ဗျာ French TV sir thank you for giving me one question sir yeah has democracy reached a new turning back point in Burma today yeah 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 are you confident for the future of Burma democracy yeah yes The decision of the ASEAN country encouraged the government to proceed the changes.